အနန္တ၅ပါးကိုရှ िख ိုးပါဤဖျားအနန္တ၅ပါးရှ िख ိုးပြီးတဲ့နောက်ဒီကနေ့ဘုန်းကြီးဟောမဲ့ဇာလန်းကသတ္တမသိသေသောမသတ်ဒုက္ခိယဇွတ်တို့သုံးလောကထိုးထားသဖြင့်မြတ်စွာဘုရားကိုယ်တော်မြတ်ကြီးတတ်တော်ထင်ရှားရှိတော်မူစဉ်အခါဖျားသက်တော်ထင်ရှားရှိတော်မူစဉ်အခါဖျားလက်ထက်ကပေါ့ဒီတန်းစာမတယောက်ရဲ့ဝမ်းမှာတန်ဒီခရှာတဲ့ချောင်းကျင်တိုင်နိုင်သက်တော်လဲမသေးတဲ့တငယ်ကိုဘုန်းကြီးအကြောင်းပြုပြီးတော့ဟောမှာပါပြေသာကြီးဘယ်နှကျင်သက်တာ6ကြိမ်တိုင်တိုင်တတ်တယ်ပြေရလားပြိဿကြီးဟိုင်6ကြိမ်တိုင်တိုင်တတ်တာတော့မသိဘူးကောတံပီပြီမှာပြိဿပြီတန်းစာမတယောက်ရဲ့ဝမ်းမှာတန်ဒီခဘယ်သူဝမ်းမှာလို့တန်ဒီခတော့ပြီတန်းစာမဒီတန်ဒီခလို့တဲ့ဆန္ဒလည်းမရှိဘူးဒီတန်းစာမတန်နေခလို့တဲ့ဆန္ဒမရှိတော့လေရသောမလိုလူသောမရဖြစ်တတ်ဒီကိစ္စတချို့သားသမီးရခြင်းနဲ့မိမသားတွေမရလို့ညောင်မင်းအောက်သွားပြီးသားစုခဏခဏတောင်းရဘူးကံကောင်းလို့ညောင်ကိုင်းပြီးမသိဘူးမရခြင်းနဲ့မိမတွေကြတော့လေရလာဗျာနဲ့ဒီသာသမီရမှုမရမှုနဲ့ပတ်သက်ပြီးတော့ဒါနောဘဝကကုသိုလ်ဒါနရဲ့အကျိုးဆက်တွေပါပြိတ္တကျုပ်ဟောခဲ့ဘူးပါလေ။ဟိုသာသမီရမှုမရမှုတချို့ကြတော့လှူတဲ့ဒါနရဲ့အပေါ်မှာကိုယ်တိုင်လည်းလှူတယ်သူများလည်းခိုင်းတယ်ဆိုတော့ကိုယ်တိုင်လှူလို့ပျက်စီးချမ်းသာသူများခိုင်းလို့သာသမီချွေရံပေါ်တစ်ဖက်စုံသွားနှစ်ဖက်ချုံပေါ့တချို့ကြတော့ကိုယ်တိုင်လှူတယ်သူများမခိုင်ကိုယ်တိုင်လှူလို့ပစ္စည်းတော့ချမ်းသာပါရဲ့သူများမခိုင်လို့သားသမီးချွေရမရှိဘူးကို့သားသမီးချွေရမရှိလို့သူသားသူများသားသမီးခေါ်မွေးစားလဲဟိုလက်ထဲတုန်းကတော့မာတာထောင်ကို့လက်ထဲကျရှူနာဆိုင်ကိုပတ်စံတိုင်နိုင်လို့ဈေးတိုက်ဖို့ပေးတာပဲသူများမခိုင်တယ်လို့သားသမီးချွေရမရဘူးတချို့ကြတော့သူများကိုတော့အလှခိုင်းတယ်ကိုယ်တိုင်မလှသူများအလှခိုင်းလို့သားသမီးချွေရနေတော့ပေါ်ပါရဲ့ကိုယ်တိုင်မလှလို့စားစရာကမရှိစားစရာမရှိလို့မွေးပါတယ်ဆိုမှသားသမီးတွေကတဖြုတ်ဖြုတ်အကျိုးပေးတာဘယ်လမ်းကြပြစ်ထားလို့မှမသိဘူးမာတာထောင်းတီထဲကိုသူများဟိုအလှခိုင်းပြီးကိုယ်တိုင်မလှူခဲ့တာတော့ဖះဟောတဲ့ဒါနနဲ့မသိရှာသဖြင့်ကလေးတွေကျိန်စေဆင်းရဲလို့မွဲလို့သားသမီးတွေများလာတော့ကျိန်စေပေချင်းစိုးပြီဒီလိုသေးကူပါအင်းသေဘူးဟိုကလည်းဆန်းစင်းကြီးပါလို့ဟိုပေချင်းစိုးလေးကသုံးစလုံးတော့ကိုယ်စားတော့လေဒုက္ခပဲကလေးတွေကျိန်စေမကျိန်စဲနဲ့သူအကျိုးပေးနဲ့သူပဲသာသမီများလာတာဒီနောက်ဘဝကသူများအလှခိုင်းနေပစ္စည်းချမ်းသာလာတာဒီကိုယ်တိုင်လှူခဲ့လို့နှစ်ဖက်ခြုံဖြစ်အောင်ကိုယ်တိုင်လည်းလှူသူများလည်းအလှခိုင်းကြတော့လို့သတိပေးရကြည့်အခုပြည်တန်းစာမမိမိမရခြင်းတော်လဲပဲတတ်တန်နေခါပါဘူးဒုက္ခပဲညီမတို့ဒီကိစ္စကြီးပေါ်ပေါက်လာရင်ဖြင့်လာသမျှယောက်ျားတွေဘယ်သူမှလက်မခံနဲ့ငါနေမကောင်းဘူးလို့ပြောလိုက်ကြဒီကနေ့ကစပြီးအလုပ်ပိတ်တယ်
ဟာဘယ်ရောက်ကူပါလေဘယ်ရောက်ရောက်ကွာကိုင်ပိတ်တာပိတ်တာဘုမဖြစ်အလုံးပိတ်လိုက်ကိုလလွယ်ဆယ်လစောင့်ရှောက်လာခဲ့ဆယ်လကြတော့ဖွမ်းမြောက်လိုက်ပြန်တော့ဟောตาหยอกจาลีปี้ตาจีบาลีตาหยอกจาลีก๊อกจี้ไล่ฮะจี้ซะเตจีนซูลีไม้กะลียะเรซูต่อเตงะอะลุจี้กะไม้กะลียะมากูบอลองเป้ยะเมหอดาကြည်စားမရချင်တာလာပြီးတော့ရသွေချင်းစိုးလေဒင်းကြည်ပြင်းလာရင်တော့ဒီကနေ့ကနောက်ငါဖောက်တဲ့ပြက်ကုန်တော့မှာပဲနော်နားလည်အောင်ပြောရတာပါကျန်းကန်နဲ့မပါပါဘူးအရှင်းရှင်းပြောတာဒီလိုမပြောနားမလဲဘူးနားလည်တော့တဲ့စကားနဲ့ဘုန်းကြီးသုံးရတော်ပြီဒီမှာတော့ဒီလိုငါအနှောက်ရှက်ပေးမဲ့ကလေးကိုမမွေးလို့တော့အမိုက်ပုံနဲ့သွားပြီးပြစ်ထားကြ။အော်အမိုက်ပုံနဲ့သွားပြစ်။ပြေးတော့ဘယ်မှာသွားပြစ်။အမိုက်ပုံနဲ့သွားပြစ်တရားနာပြေးတတ်ရဲ့။အမိုက်ပုံနဲ့သွားပြစ်တော့ဟောတရားနာပြေးတတ်ကြေးကျွန်တယောက်ဒီကလေးကိုသွားပြီးတော့ရင်ကောင်တယုံယုံနဲ့ဟာဘာပါလိဘာပါလိဘာပါလိဆိုပြီးသွားကြည့်လိုက်တော့ယောက်ျားလေးဖြစ်ဒီထက်တရားနာပြည်သားကြီးကောသံပြီးပြီးကတထေးကြီးကလေဟဲ့ပုံနာမြဒီနေ့မင်္ဂလာရှိပါစားတထေးကြီးဒီကနေ့မင်္ဂလာရှိနေကြပါပုံနာစကားရိုးရိုးသွားကြပါပါညောင်းလုံးမြင်းညာပုံနှံသံထည့်ပြောတယ်ပုံနာလူဟောပါတဲ့အဲ့ဒါမှကျုပ်ဘေးလို့ရင်ကြဖြစ်ပုံနာလူကလည်းမတတ်ဘူးဒါပေမဲ့ပါဠိပုံနာလူကြံဖန်ရွက်ရတိဟူသံနဲ့ကျွတ်တို့ဗမာကကခကကငတိဟူကကြချကြကြညာပါဠိတိဟူနဲ့ရွက်ရယေဟိဇာဒေဟိနံဒေဆံယေဆံဇဘဝမိစေချာတေမန္တရေဟိသံဘုရားသာဝဝါရင်တိသုကရံသံဘုဒ္ဓဘာရေကုချပြေပါဠိကျမ်းဖန်ရွတ်အဘန္တာကြိရမံဇမ္မာတတတတဟိဝါစရေရခဇဗုဒ္ဓရူပေနတေဇဟံတိဝယောကတံလို့ကျမ်းဖန်ရွတ်နောက်ရဗမာတွေကပုံနာတွေမေးကျန်ဒီကဆရာတော်ပုံနာလို့ခေါ်သွားတာဟုတ်သလားတဲ့မဲကျုပ်အစဉ်ပြေရှင်တော့ပုံနာတွေဟုတ်တယ်ဟုတ်တယ်လို့ဆိုဒီဖြစ်ကြံဖန်ရွရမေးပြီပုံနာကိုဘုရားဒီနေ့မင်္ဂလာရှိပါစားအထေကြီးဒီကနေ့မင်္ဂလာရှိတဲ့နှက်ခတ်ကောင်းတယ်ဟောဒီနေ့ဖွားတဲ့ကလေးသည်တထေကြီးဖြစ်မယ်ဒါသာဒီကနေ့မွေးဖွားတဲ့ကလေးဘာဖြစ်မှာလဲတထေကြီးဖြစ်มาတဲ့ဆိုတော့တရားနာပိသကောတံပြီးတထေကရှောက်ပြီးစုံစမ်းလိုက်တာသူတထေကတော်ကြီးကလည်းတန်နေခါထားတန်နေအရင်အမာနဲ့စုံစမ်းကြည့်လိုက်တန်နေအရင်အမာစုံစမ်းလေ့လာပြီးတော့သူကြည့်ခက်တယ်ဒီကနေ့ဆိုရင်လည်းဟန်းကြတာအတထေကတော်ပိုက်သေးရကောင်လေးရလေးငရက်နေအောင်ပါနက်ခတ်ကဒီနေ့ကောင်းတာရှိရမယ်ရှိရမယ်ဒီနေ့ဖွားမြောက်တဲ့ကလေးဒီနေ့ဖွားမြောက်တဲ့ကလေးရှောက်ရှာမယ်ပြေးလိုက်ရသူ့ကြေးကျွန်တယောက်ကလည်းဒီကလေးရထားတာနောက်စုံသန်းတော့သူသိပြီးတော့အသဗျာတထောင်နဲ့ဝယ်ပါရောပထမကတော့ဒီတိုင်းတောင်းတာအထေဆိုတာဒီတိုင်းတောင်းလို့ရရင်ရမရရင်ပက်ဆံအားနဲ့ဖိပြီးဝင်လိုက်ဟေးပေါင်းရင်အဲ့ဒီကလေးငါပေးပါကွာပင်ဆင်းရဲပါလေအိုးဆင်းရဲတာဆင်းရဲတာပဲဗျာကျွန်တော်ကုသိုလ်ကြောင့်ရတာပေးနိုင်မှုခဗျာဟေး
ကဲကဲဒီလိုမလုပ်ပါနဲ့ကွာဟိုငွေတစ်ထောင်ပေးမယ်တစ်ထောင်တစ်ထောင်ဆိုတော့ကြေးကျွန်ရဲ့မျက်စိလေးပြူထွက်လာဟာတစ်ထောင်ဆိုနေဘူးဟာကဲကျွန်တော်ရောင်းတော့မရောင်းချင်ဘူးဗျာဒါပေမဲ့လို့ခင်ဗျားကဇွတ်လူချင်းနေလို့ဘယ်ဟုတ်မလဲ तू ကလူချင်းတာ तू ကငွေတစ်ထောင်လူချင်းတာဒါနဲ့ငွေတစ်ထောင်ယူပြီးတော့ကလေးရောင်းလိုက်ကလေးရောင်းလိုက်တော့ကောတံပီတထေးကြီးကဒီကလေးကတော့တထေးဖြစ်မဲ့ကလေးပဲသို့သော်လည်းပဲငါဤတထေးတော်ကြီးမှာပောက်ခွားတဲ့အချိန်ခါမှာမိန်းကလေးဖြစ်ရင်ဖြင့်ဟောဒီကလေးနဲ့ပေးစားမယ်ယောက်ျားလေးဖြစ်လို့ရှိရင်ဖြင့်ဒီကလေးသေအောင်တမငါဤတထေးကတော်မွေးတဲ့ကလေးကတထေးဖြစ်မယ်သူစိတ်ထဲဒီတိုင်းရှိဒီတိုင်းရှိသည့်အလျောက်ဖဲတရားနာပြိသက်ရေဟောကောတံပီတထေးကတော်မွေးဖွားလိုက်မိကလေးမဟုတ်ဘူးဗျာယောက်ျားလေးဖွားမြောက်ယောက်ျားလေးမှလည်းပြီရောဟာဒုက္ခပဲနှစ်ယောက်ဖြစ်နေပြီအလေဖြစ်ဖြစ်မဖြစ်ဖြစ်ဟိုကကိုသွေးကိုသားမှမဟုတ်ဘဲနဲ့ငွေနဲ့ဝဲယူထားတဲ့ကလေးကိုသွေးကိုသားဖြစ်တော့ငါဤတထေးကတော်မှပောက်ခွားတဲ့ကလေးကိုပဲငါကြည့်ပြင်းအောင်မွေးမယ်မဖြစ်ဘူးမဖြစ်ဘူးဒီကလေးသွားပြီးတော့အသက်ခိုင်းတော့ကောင်းနွားရီဝင်နဲ့ထွက်တဲ့နှချံဝမှတရားနာကိစ္စနွားရီထွက်ခံသည့်အချိန်မှနှချံဝကလေးသွားချထားကလေးကလည်းမသေးခြင်းနဲ့ကလေးဆိုတော့တရားနာပရိသတ်ကြီးနွားမကြီးတကောင်ကရှေ့ဆုံးကထွက်လာပြီးအဲ့ဒီကလေးကာယခွထားကာယခွထားတယ်ဘေးနွားတွေတက်မနှင်းမိအောင်မထိခိုက်အောင်အဲ့ဒါနွားရောင်းသားလေးကမြင်ရောဟာကုသိုလ်ထူးတယ်အေးဘုံကန်ရှိတယ်ကလေးဘယ်နဲ့ဗျာနှမကြီးကသူ့သားကဲ့သို့ခင်မင်းနဲ့စိတ်နဲ့ဘေးနွားကြီးရောက်လာလို့မထိခိုက်အောင်တန်းစီပြီးတော့ထားငါနဲ့ထိုက်လို့ရတယ်ကလေးဆိုပြီးတော့ကောက်ယူမွေးပြန်ကောသမီတထေးကြီးတခါစုံစမ်းပြန်ပေကလားမသိဘူးလားစုံစမ်းမသိဘူးအတော်အသက်ပြင်းတဲ့ကောင်မဖြစ်ဘူးဒီနွားကြောင်းသားထံသွားပြီးတော့ငါငွေတထောင်နဲ့သွားဝင်ဟေးမောင်နွားကြောင်းသားခင်ဗျာမင်းဟိုနှချံဝကလေးတယောက်ရသို့ဟုတ်ကဲ့ခင်ဗျာဒီကွာမင်းဆင်းလဲဆင်းရဲပါတယ်ဆင်းရဲတဲ့ကြားထဲနွားကြောင်းစားရကနေပြီးတော့ကလေးတယောက်ကျွေးရမယ်ဆိုလို့ရှိရင်စားဦးအင်မတန်ခက်ပါတယ်ကွာငါပြေးပါဒါပြေးနိုင်ဘူးခင်ဗျာမပြေးနိုင်ဘူးဗျာဝဲဒီလိုလည်းမပြောပါနဲ့ငါငွေတထောင်ပေးမဟိဗျာမပြားနဲ့တထောင်တထောင်ဟာတထောင်နဲ့နေဘူးတက်ကောင်းပြီခင်ဗျာရော့ရော့ရော့ငွေတထောင်ပေးလိုက်ငွေတထောင်ပေးတော့ဟိုကကလေးယူသွားရောကလေးယူသွားပြီးတော့ဒီကလေးပေအောင်တဖန်ကျူးစားမဖြစ်ဘူးဒီကလေးပေမှဖြစ်ကလေးဘယ်လောက်ငယ်ငါလည်းကိုယ်တိုင်မသတ်ရဲတုတ်တန်သွားပြစ်ထားတာကောင်းကြည်လင်တာစားသေရောပေါ့သွားပြစ်မယ်ဆိုပြီးတော့တုတ်တန်သွားပြစ်တုတ်တန်ကြတော့တရားနာပြိသက်ဆိတ်မတဲ့ကောင်ကဝင်နို့တိုက်နေဗျာရောဗျာကလေးလေးပြေးတော့မသေးခြင်းနဲ့လူဘယ်လိုသတ်သတ်သေးရလားပြိသက်မသေးဘူးတရားနာပြိသက်ရဒါနဲ့တရားနာပြိသက်ရေစိတ်မကနှုတ်တိုက်နေတာမြင်တော့စိတ်ကြောင်းသားလေးကဟာဘုံတကူရှိတဲ့ကလေးနဲ့တူရဲ့ဟန်ကြငါကုသူကောင်းလို့ရယူထားလိုက်ပြန်ရောယူထားပြီးစိတ်ကြောင်းတဲ့ကလေးလက်ထဲရောက်တယ်ဆိုတာသူသိအဲ့လိုသူသိတော့တခါတရားနာပြိတ္တရေးသွားတောင်းအလကားတောင်းလို့မရတော့ငွေတစ်ထောင်နဲ့ဝယ်ငွေတစ်ထောင်နဲ့ဝယ်ပြီးတော့တရားနာပြိတ္တရေးမဖြစ်ဘူးဒီကလေးတော့သေအောင်တတ်မှာလဲ900တော့ထွက်တော့မယ်ကိုရောင်းကိုလဲသမား900သွားတဲ့လမ်းကိုငါသွားချဒီတစ်ခါတင်းသေးရမယ်
ဒီတရားမဲ့ငယ်ရွယ်သူကလေးဘယ်မှလည်းထားမပြေးထိုင်လေလံသွားချလေသာ900တဲကတရားနာပြေးသာရှည်ဆုံးမောင်းလာတဲ့လေသမားရဲ့နှွားနှကောင်ကကလေးလည်းမြင်ရောနောက်ပြန်ဆုတ်ပြီးတန့်နောက်ပြန်ဆုတ်ပြီးတန့်ဟာဘာလဲဘေးဘာလဲဘေးအောက်ဆင်ကြီးအဲလေဟာကလေးလေးကတူတယ်အဲကလေးကငိုတာလေဟာဟုတ်သားပဲကြည်စမ်းနွားနှကောင်ကတောင်မင်းရဲ့ဖက်နဲ့နောက်ပြန်ဆုပ်ဘုန်းကန်ရှိတဲ့ကလေးငါနဲ့ထိုက်လို့ရတယ်သားငါသားဘော့လာခဲ့ဆိုပြီးတော့ယူသွားပြေးတာဘသူလက်ချဲရောက်သွားလေသမားလက်ထဲဒီလိုလေသမားလက်ထဲရောက်သွားမှလည်းသိရောကွတ်တမီတထွေးကြီးကရှောက်စုံစမ်းနဲ့ဒီကလေးမသေးသေးအောင်ရှောက်စုံစမ်းတော့တရားနာပြိဿာလေသမားကြီးထံသွားတောင်းပေးဘူးခုကမပေးတော့ငွေတစ်ထောင်ပေးဝယ်ငွေတစ်ထောင်ပေးဝယ်ပြီးတော့သူ့လက်ထဲရောက်အိုင်းဒင်းဒလောက်အသက်ပြင်းတဲ့ကောင်တလောက်အသက်ပြင်းတဲ့ကောင်ဒီတစ်ခါတော့မပြန်နဲ့လမ်းပို့ရပေအောင်တတ်လို့လည်းမသေးဘူးလာခဲ့ဆိုပြီးတော့ကြောင်ကဘာကြီးယူသွားကြောင်ကဘာကြီးကနေကလေးကိုတအားပြစ်ချိုက်ကြောင်ကဘာအောက်ကကျူထရံလုံနေတဲ့လူတွေရဲ့ဇယပ်ပေါ်သွားကြဗျာဝါကွမ်းနဲ့စီးခံတဲ့သူအဲ့ဒီဇယပ်ပေါ်အကြဟဲ့ဘာလဲဟာဟေ့ဘာလဲမေကြည်စမ်းကြည်စမ်းဆိုတော့ကလေးကအပေါ်ကကြတဲ့ဒဏ်ရာကလေးနဲ့အဲအဲငူဟာဟေးအေးအော်အာဘင်ကလေးလေးကွာကလေးလေးကွာဆိုယူထားလိုက်ပြန်ရောယူထားတော့မသေးမသိပြန်ရောပရိသတ်သေရလားပရိသတ်ကြီးပဲနဲ့ကြိမ်ရှိပါလေသတ်မှလက်ထားအောင်နော်ငါးကြိမ်ရှိသွားပြီငါးကြိမ်တိုင်တိုင်သတ်လို့ကလေးမသေးတော့အဲ့ဒီမှာယူအတော်တတ်နိုင်တဲ့သထေးပေါ့မတတ်နိုင်ဘူးလားပြိဿာဩဟိုမှာတထောင်နဲ့ကြီးဝဲဝဲပြီးကလေးကိုတတ်ချင်တာနဲ့တောင်ငွေတထောင်အကုန်ခံကူးသူရကျင်တဲ့လူတွေကအနှိုက်ခိုင်းတာခုတည်းထိမနှိုက်သေးအတော့ကွာနေတယ်နော်ပြိဿာကြီးကဲကြည့်တရားနာပြိဿာကြီးအဲရလိုနဲ့သွားပြီးတော့ဝယ်ယူမိမိခြံရောက်တော့ gain မဖြစ်ဘူးဆိုပြီးတော့သူကလေးနဲ့ပေါ့လေတရားနာပြိဿာအတူတကွာထားအတူတကွာထားရကနေပြီးတော့ဒီကလေးသေမှဖြစ်မှာမသေးလို့တော့မဖြစ်ဘူး gainပေရနီးတော့ကြာဦးမှာအိုးဒိမ့်တယ်ကြီးအိုးတွေကိုမီးဖုတ်အဲ့ဒီမီးဖုတ်တဲ့ခဲမှာဒီကလေးရောပြီးတော့ဖုတ်အသက်ခိုင်းရင်ဖြင့်သေမှာပဲအိုးဒိမ့်ကြီးသွားပြောဟာမလုပ်ပါနဲ့ဗျာခဏချုပ်ကသရဲပါဟုတ်ပါဘူးအိုးတွေကိုမီးဖုတ်တဲ့ချိန်ခါမှာအိုးနဲ့ရောပြီးမီးတိုက်လိုက်ပြီးတာပဲအာမလုပ်ပါနဲ့ခင်ဗျာကျွန်တော်မသာရဲပါကျွန်တော်မသာရဲဘူးမသက်ရဲမလုပ်ပါနဲ့ကျုပ်ကြံတိုင်းအဲ့ဒီတိုင်းစီစဉ်သားမှာအိုရင်းဒီထန်သွားပြီးတော့အဖို့ခိုင်းတော်လဲမသေးသေရလားပြိဿာကြီးဘယ်သေးမလဲအဲ့ဒီကလေးမသေးဘူးตาအရင်သေးပြိဿာဘယ်သူသေးမှာတော့ตาအရင်သေးမှာตาအရင်သေးမဲ့ကိစ္စကလေးနဲ့ကအတူတကွာတဖြည်းဖြည်းကလေးကသတ်ရင်သတ်ရင်နဲ့တဖြည်းဖြည်းအသက်ကကြီးမလားဘူးလားပြိဿာအသက်ကကြီးလားတော့တရားနာပြိဿာစာကလေးနဲ့ပေါ့လေဦးသိန်းကြီးထန်သွားအဖေအိုးဝယ်စရာကိစ္စရှိတယ်မင်းသွားဝယ်ကြည့်တော့အိုးအရေးကြီးတကွာအိုးအရေးကြီးတကွာဆိုတော့အိုးသွားဝယ်ဖို့ကိစ္စအကင်ပြိဿာစဉ်းစားနော်ဟိုကသားအရင်ဖြစ်သူကအငဲသူကအကြီးပြိတ္တသူကပါတော့အကြီးတရားနာပြိတ္တဟိုကအငဲအ
ऐसा लो अटूट रखो नेबी और लागे या माँ बेद जेलो या ओरे ने ठंडवा बीरो मैं वही रालो सो भी खाई लाइट कैसा ओरे ने ले जगाते भी खेल भी जो साने तो लाइन में पाना ताला जो ते यंग ना ना हो गए काम भी क्या तो लायो सालीन सालीन है ले तो तू ताई फिटे खलेगा घोंयें गजान अरे घोंयें गजान भी रो नहीं आमा हे कोजी वेदाम लोले आनीले ओ पागल तो ठेजी खाई लूँगा तो आज ऐसी नारा मार कोजी आज जनो शो नहीं रे घोंयें ठोड़ा जनो घोंयें कुछ भी तो मार क्या आम फिर भूखा पागल खाने के संग आया ओमा मा कै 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 वो पागल खाई ने नि� जो है तो अब मेरे वो जो शून्य था राजी अन्याय और कमियां बियां बीरो कजाने मार चुका मैं ये जो तीसरा युद्ध सो बीरो लो लाई जा भी जा ये ता आयेंगा तो आ वो यार तो ओरे निकाले माथारे अटाइम बो ऐ गले ओरे ठे बीरो मीटाई डक वे यो ये ता आयें ते बला ताइन तेरो, होगा प्याला यो बोल देगा हाँ, गानी ली लागे ने उड़े ने ठंडवा जी, मशी तो प्याला, हे, मैं आ खेले दे कैसा, बताओ बुला, फिर ये रे जनो द्वारे रे ऐ नीले या कोई ठोक जाने या शिवलो, कुछ ये रे जनो पागे खेले ठंडवा ले पामे अकुजी कोयन नहीं आऊँगा जाबी वासुलु नीले ऐ भी हमें याद है बुला भैया हम ले कुजोने भी चाहे कुजोने वाबो ला फिर भी भालू कने बामो बाबू फिर भी ये नाम कहूँ ये ही रिले ये ही जा भाई जा को नाम योने बामो मामा मोबू सो भी दिया ना बिरा ओरे ने ठंडा आ भी ओरे ने जी हमें ये सही माँ वो खाना ले सही नहीं बाओ तो ठेजी मैंने तो ओरे ने जी ये गली मैंने तो लेने क्या का ओरे ठे भी मीठा ही नहीं चलो कैसा पी भी रे ये कुछ ने वापिस ला ตาเอ้ลูกเอ๋ยเฮาเอ้ไปลงงูตะนาแม่ลูกจี้สรงงูนี่บาตะนาตะนาเสียไม่ใช่แต่ลูกจี้ขะเหมียวตัวละตะนามาหมอบบาตาดาตุเหมียวไปอย่างตาดาคู่บะซูเตยตัวอะตุตาอะยิงตีตัวเอ้นี่โลตาอะยิงตีตัวรอบาเปาะก้าวมันเลยไปยิ้ดตาเยอตอลิย้อกาวูตะนาขันซาลายะ ทำไมล่ะไม่ทราบไอ้หลูแล้วไม่เปียวกูคุณเองอ่ะตีตะเจินโลตัดนี่แหละตู่ต้าโลขอพี่ท่าแหละตัดโลไม่ตีแหละกะเลสกาไม่เปียวเปียวเห็นล่ะพี่ตาจีไม่ทราบสกาไม่เปียวกูดีโลสกาไม่เปียวเว้นเนี่ยเนบี้รอลาไล่ตานำเมเลก็ไม่ท่าแหละ จุก ก็ไม่พอจริงไม่พอไล่อ่ะมาไม่พอเว้ยห่อผิดมะล่ะสัจจ้องก็เปลี่ยนญินน่ะกูพี่ตา นำเมเลก็တော့ก้อตะกาเด้พี่ตานำเมเลก็บ่สู้เด้อจ้องจิ้งตาก้ายก้อตะกากูสกาบิ้วเด้ยะบ่สู้ครับบ่เปียวเว้นเด้ลาแกกะเลก็ตะเพียๆเนี่ยอยวยยอกลูๆบ่าวลีผิดละบ่ผิดกูดีกองน้องตีอองตั้มมาตั้มมาเด้บ่ตีตะเนี่ยงาบ่เอ๋กูงาบ่เอ๋กูเด้งะนักขั้นเนี่ยมวยพวาเด้กอง ตะเทพขึ้นมาสู่เดกะเลหาเตงาบีสีเดงาเตดอขาเตยะพี่รองาต้ายินเตออลุกขะเดกองเด้งกูเพ่งาตะเทไม่ผิดหลูกูไข่เมียยอเฮ้ๆตากอตะกะขะเหมียลาอุกั่วดีกูอภิไข่เนี่ยชีหลูโอเคไข่มาวีเบยยอจะมาซายวงเงินตะคู่มาเลโอ ตะเทียวชิเกตะเทียวชิเกจ้ะล่ะไอ้ตะเทไอ้งูมันทําเหมือนซา
Tetapi engkau cuma sah. Nana lagi ni je. Mee amulah yang jah, dia awak engkau di sana apa le? Tu ye, oh, cuma muih hari apa ini kau ni? Ari amulah yang jah tangguh di sana apa? Mee cuma sah raga tu, ari yang engkau tetapi engkau sah. Ajar aja lah, okay, kau mau? Neo, ngatuh bilai, pasu asong ma, sanjung kali tuh bilai. Kau masih ngatuh bilai? Amulo yau jatuh ma di kau ye, sagu dulu si ye pih, saga bi awak tak bilai lo ye le sabila. Tapi awak tak kain le, sah malam di saga le telu ma mada. Nenek mereka tu biasa tempe tu dah ayat na biasa tempe saga lama mata, adi lama adun lama masih kalau kuat jago na boleh. Dulu awak jauh lada le sama dah tak kelam juga. Mata tu sahle pasozon cipi tu cuit dua lagi dah. Padu mama biasa di sahu malai, malai be melu cium amulo. Tambah ini juga, aje madua biapu, tetapi ini yo, tetapi ini no, tiada apa lagi. Hua, cuma jui, kau tambi, tetapi dia tak sura leti yo, ha, nama itu dia tambe, hei cuma, cikau sebe, bi, kau berapa sini, kau leh jui. Jadi, eri juangnya kan, tetapi demi kalau cuma tu si malah lo, langkau lagi. Ni apa yang balu jadi ni dah lo? Masih balu malah dah lo? Oh, mama kalau malah suka tambi pika, tetapi je tak yau ni lo. Lasa mama yang eh cik sama oh, loka tu lo lara tu ibu bapa. Tengah ni mama ye. Eh, hey. Lari lu berzakar yang biar no, baru mama ya, baru biar, baru biar yang mana, tetapi dah no, ni yang ngah ini mah segama no, lari sudah berzakar yang biar, ngah cikgu macam ada, segama yang mah faham biar lain le, amali mama ya, mami le pan tungkulu macam lain ya, bahu kaya, lalai ke, mama tu buatnya, cik sang ayah payah, buka ini. Eh ni tu, tuah cik tu, cik tu mi. Mian na le le, mian lai yo. Hei, la lai le je. Mian na mian cik ma de sore sune gal pizong lai da. Tu tu le le, tu cik ya. Mali, senya da ya ta tu mi cha lo. Bila jam mong bu miang basure, atau ni lo bi, tong la chong ai. Da cik tu mi ga. Tidak mati awak manusia, manusia sahaja lepik jilai do. Aduh, beli duka. Kau tampi petiji, tak aje mahu pala. Tu atet ti awak tak puji resa, tu apa ikhai? Sahaja tak macam apa, beli berita malay muzari ta. Tejang jangan ada kisah mati dari lewat sahaja macam ini lagi tu ye amulu yang jahat. Di kau lain tak lagi dosu resah tu kamyah mati sahala. Tanda lagi leje bukan si le yang jahat tu bayar di kisah di sana piye macam dorom cene sa piye. Ini lagi sahu biaya dah, no? Kukel sahaja ni siapa? Siapa lah biaya lagi? Sahgal kuji dia sama kudi dia, tu mian dia sama dia. Ini lagi tu mian dia sama dia apa lah? Eh, cian. Ini lagi tu mian dia sama dia lah. Lupa, adik dah ni lupa. Fodu lo sah, fodu lo mati. Padu sah, padu mati. Kenapa padu orang la? Padu orang sah, padu orang mati. Ma, bukumah padu orang mubah berdi le.
เดี๋ยวเราเชื่อตรงกันโหพ่อหนี้เจ้ามาโพธิ์ดูเราหน้ามันนายยาวสิโพธิ์ดูเราเดียวกับบาลูดงสุนทรธรรมเจ้าดีกุญแจเจ้าหน้าดีกับปูนาดีเอ็ดาดีหลังหลังไปเลยยาวซะแต่เนี่ยแต่ไหนจ้าเราเดียวหน้าพี่ได้ยี่เอ็ดาโพธิ์ดูเราโยกอาเดตันพี่เดี๋ยวโพธิ์ดูเราแบบพี่ตัวโยกอาเดตันพี่โยกอาเดตันพี่ตัวเจ้าเนี่ยโพธิ์ดูเราเดียวกับตัวตุ้งเชื่อเรื่องต่อข้อยี่ดีกว่าเดี๋ยวมา อ่ะข้อเขยเนี่ยเดียร์นะพี่ตาเอริโยกับพี่เด็กผู้ดูว่าดีอยู่ตีรถเช่าเสียงไรตรงเวทเซเน่สายวัดที่วัดดีสายวัดแท้พงศ์ยิ่งพันจีไรตรงท่าดอยาซาตุงดัตตามุนีตุงท่าจะดีอ่ะตาลีดีพงศ์ยิ่งสายเจียนยะท่าดอท่าดอ ปาลีมโหอันนั้นมโหนะกูอยู่กันอะไรท่าด้อยเสียกูอดีตแบบว่ามาทั้งไม่ยาท่าด้อยยาซาตุงดัตตามุนีตุงดัตตาเดรียท่าด้อยคนนี้ดีกว่าเนี่ยใช่เปล่าล่ะพี่หัวตุ่งอ่ะชิมยาหรือบาร์รูปยาอาเมนูเจนอดีเจนที่มาบอกว่าเรื่องสายยืดทางไปบาร์รูปอะไรไม่ดีอยู่ไปทำมาพี่ ถ้าตัวยาจะตุ้งด้านหน้ามุนีตุ้งด้านเดรียอ่าด้านเดรียนั่นสิพี่อ่ะเอ้ยเมนูเจนเราหูมาก็เดรียนั่นก็เลยพี่ว่าองค์ว่าดีลูกพี่อ่ะเลยยี่ท่าบุ๋งอ่ะถ้าตัวยาจะตุ้งด้านหน้ามุนีตุ้งด้านเดรียอ่ะถ้าการเราถ้าไปพับพับพี่อ่ะเลยถ้าเช่นดูเอ้ยก้าวมีตัวอุ้งฉันดีแค่พี่อ่ะตู้จอมพี่เรายาซาตัวอะไรแต่ดีฮักกันที่กันนี่พี่อ่ะไม่ในฮักไม่พูดนี่เลยอ่ะ คงจะเอาไปเลยยาซาตัวอะไรพี่อ่ะยาซาสูดาเมียพี่อ่ะคนนี้ก็ท่านเนี่ยเมียเนี่ยบ้านเนี่ยทำเมียพี่อ่ะอืมอ่ะโอเคสุดท้ายก็ฉันบีเขาเนี่ยหาวิบยังบีก็เลยโตพี่อ่ะเลยเอ้ยกูจะเอาเนี่ยตัวเดียวเช่าพี่อ่ะท่านเนี่ยเมียเนี่ยเช่าเนี่ยบ้านเนี่ยทำเมียเช่าพี่อ่ะเลยโมนี่ฮะน่าตรงท่านละก็กูจะเอาเนี่ยแต่งูจะเสียบพี่อ่ะ ชิมยาดูคนนึงก็พี่อะไรเซนันจูเอริงูจะเซนพี่อะไรทำไมเจ้าหน้าอย่างไรงูจะเซนว่าพี่อะไรอืมเอาห่าถ้าตัวยาจะตุ้งด่าตาทำไมเจ้าหน้าอย่างไรงูจะเซนว่าพี่มูนี่พี่อะไรมูนี่ก็ดูหน้ามามีนูพี่อะไรไม่เอาห่าเอ้ยน้าเอริมูนี่ก็น้าก็ที่พี่จะตุ้งด่าพี่อะไร ตัวนั้นก็ตัวนั้นมันมีหนูยาอยู่จ้าตาดูพี่อะไรอืมชั่วห่าจะเรียกอะไรไปเลยบ้าเรียพี่อืมแต่พี่จะดีสาวกูเดินสาวกูจะเกิดอะไรดีดีจ้าจ้าอดีตเป็นพี่สาวของพี่ยายท่าตัวยาจ้าตรงนั้นมันมีหนูตัวจ้าจะเรียกอะไรอันนั้นยังมาเปลี่ยนสูไลต่อทำไมเจ้าเล่นยาตรงเวทเซโกตัวนั้นมันมีหนูยาอยู่จ้าตาดูเลยตัวอะไรจ้าบ้าเรียพี่อ่ะ อ้เสียงกูเปลี่ยนตัวละแต่เจ้าตู้หันเนี่ยดูจ้าเดี๋ยวจะบาร์เรสุมาแล้วเจ้าเดียร์น้าเบียดได้ยี่แต่ช่วยเจ้าเลยกูยี่เดี๋ยวสักกูดีเดี๋ยวพูดดูรอดีบังมาเจ้าเลยกูยี่เดี๋ยวสักกูมาดีเดี๋ยวหาสามมาจัลลูเพื่อพี่ปีบ่เบียดได้ยี่พงศ์ยี่เดี๋ยวสักจ้าจ้าพูดดูรอดีพงศ์ยี่สุดเดี๋ยวจะช้าจีมาดีไม่พี่กูน้าบ่ไม่ได้เบียดได้จีแต่จีกู ที่สาวเปลี่ยนยี่ไปแล้วเปลี่ยนยี่ตรงสุดอ่ะอยากคู่ลาดอ่ะก็ตะการีก็ตั้งบีบีก้าอาตะเทียยี่ตาพี่ดีอาอีตาอ่ะอาเตอีตามีเนี่ยเทียนเลือดทะเลบ่าเทียนเลือดทะบีดอ่ะข้ามา งาอีทันดูอาจารย์จะว่าล้อปีตาเล็ดทัดดีที่กูเย็ดอ่ะเนาะเอาด้วยกูดูมีอาใครมันเนี่ยกูรังกูรังเดียร์น่ะปีตาเอรีตาเทิดมีเลยกันดีสายบีผสมส่วนทุกท่าทุกท่าเราหมู่เราสี่ยาวน่าดูเพื่อตาเทิดที่ฉันยาวยาวลูดีสายเอาลูดีสายเอาลูงงปีเดียข้าจ้าจ้ะฮะเดียร์น่ะปีตากอดกันอ่ะ เอริยวังเงาตัดเทียดตัวมีเลยเนี่ยเปิดอะไรบ้างพี่ยะเปิดอะไรบ้างพี่ยะเอริโลกมาโกเอริโกนักเปิดอะไรสุดเลยกิสันชอบวิโรสุนทรไล่
Dilo sonzayin sonzayin ne madere pienda cheda mine ya nire sura tu tiyo. Dukha bawe ngate ong tata pelu nine ma mati bu. Pena yang mati bali madho. Ngale ta ayin tere kisa yang yoga gale pimi chana ngama winsa labi. Yoga mati bu bieda doi gu ana. Doi ane yoga yi pil. ลำมาไล่ตายเอ๋อภิเนวะก้าวมุกแว่เมปลานลาวาอู้ลุลั่นขอลั่นขอดากะแลเตียนาปิตาตุปิสีดิบ่เปยะอะยะคุละจิเตเซจินเนี่ยสันดากะฉิดิดีโลละเตียนาปิตาเยลั่นปิขอไล่ดอสายะตะเทตะมีเลกะผิดพูเด ဒီကိစ္စသူ့ဖွေစီသွားတော့မှာသူ့ဖွေစီသွားရင်ဖြင့်တေးအောင်တအုံးမှာပဲမဖြစ်ဘူးဒီကိစ္စသူ့ကြီးလှုပ်လို့မောင်ရေကောသကပြုတ်ပေါင်းကြီးကောတံပီပီတထဲကြီးထံမသွားပါနဲ့မဖြစ်ပါဘူးနှမရေနေမကောင်းတဲ့ကိစ္စဖခင်ထံကသွားမှာဖြစ်မှာပေါ့ဖခင်နေမကောင်းဘူးလို့ပြောတယ်အော်ခက်တော်တာပဲ กูเตออกเยไปไล่ได้สาแล้วตูกูจะทีไม่ตีได้บุกอตามีตะเทจีเนี่ยต้าอะยินโหลเวตูสิทธิ์แท้ทิ้งพี่แล้วตะเทจีก็แล้วตู้อภัยโหลทิ้งนี่แหละหมองเอ้ไม่เปี่ยวไม่ชิโหลดีกิสสะเปี่ยวย่าတော့มาบ่หมองฮ้อตะหลุเตออกนี่ปะซู้ซုံมาสาแว่ฉีพี่แล้วหล่นไล่ตาเอริสาโกเล ဟောဒီနှမနဲ့ရေစဲဆုံအောင်ကြုတ်ကပြင်ရဲစာကြောင့်အဖေကလေတော့ကိုကြုတ်နဲ့ပြေးစားတာကြော့ဒီမှာကြည်စားအာငါစာရွက်ပြတော့ငါဘာသိတော့မဟုတ်ဖဲနဲ့ကြုတ်ဖတ်ပြမယ်ဖတ်ပြမယ်ဆိုပြီးတော့စာဖတ်ပြလိုက်လက်စတ်တတ်တော့ငါသေအောင်တတ်တဲ့အချိန်ပေါင်းမနေပါလား သူတော်လည်းကွယ်မသွားလို့မဖြစ်ဘူးထင်တယ်။သူသားအရင်တော့သေးခဲ့ပြီ။သူသားရင်ဖြစ်တဲ့ငါညီလေးလည်းသေးခဲ့ပြီ။ဒီကိစ္စအဲငါမသွားလို့မဖြစ်ဘူး။ကဲမောင်သွားလို့ရှိရင်နှမလေးလိုက်။ပါသွားတယ်မိမ။လိုက်ပါအသက်သခင်ကျေးဇူးရှင်မကြီးဆိုတော့ငါအသက်ကယ်တာ။ငါအသက်ကယ်တဲ့အသက်သခင်မှာမလိုက်လို့လည်းမဖြစ်ဘူး။ကိုင်လာလိုက်ခဲ့။သွားကြရော။ တော်တော်တရားနာပြိဿရေတထေကြီးအပါရောက်တထေကြီးလည်းယောဂအတော်ပြင်းပြင်းထန်ထန်ဖြစ်နေတယ်သေလှူဆဲဆဲသေလှူဆဲဆဲဖြစ်တော့ဟောခေါ်တကရဲ့မရဖြစ်တဲ့တထေသမီးလေးကအကြံကြံပေးဒီကိစ္စမဖြစ်ဘူးတော်တော်ကြကြတော့စာချုပ်စာလင်းကတို့ရဖို့မလွယ်ဘူးသေတာကတော့သေးမှာပေတာကတော့သေးမှာ ရောက်သွားတယ်ဆိုရင်ပဲအသက်မမီဘူးအသက်မမီတော့အလောင်းနာကကပ်ပြီးတော့တရားနာပိဋကကြေးကျွန်နေတဲ့ကွာကောတံပီပီတထေးရဲ့တားဆိုတာသိတော့ကြေးကျွန်နေပတ်ဆံပေးယင်းနှီးတဲ့လူတွေအနာနာကြားတဲ့လူတွေပတ်ဆံပေးဂောတကတထေးကြီးကနေဒီပစ္စည်းတွေအပ်သွားတဲ့အကြောင်းမိမကပြိယာနဲ့လှုပ်တော့မှာဟော ဂေါသကဒီကုံဟိုခုနေ့ကဂေါတံပီပီကတထေးကြီးပြည့်စည်းသောခါတထေးကြီးအရာမှာဆက်ထားလို့ဂေါသကတထေးကြီးလို့တွင်လာခဲ့ဂေါသကတထေးကြီးလို့အမည်တွင်းလာသောခါဒီဂေါသကတထေးသည်ဘာကြောင့်သူသည်ကျိန်ဖန်များစွာအသက်ခံရသလဲဒါကလာလေဦးမဲ့ဇက်ကြောင်းပြန် တက်ခဲတာတော့သေးရလားပြိဿမသိပါဘူးခင်ဗျာအမိုက်ပုံစွန့်ထားတော့သေးရလားသိပါဘူးခင်ဗျာလက်တစ်ချောင်းချိုးနှစ်ချောင်းပြစ်ထားတော့သေးရလားသိပါဘူးခင်ဗျာပဲနှစ်ချောင်းတော့သုံးတန်ပြစ်ထားတော့သေးရလားသိပါဘူးခင်ဗျာလင်းငါးရသွားတဲ့လမ်းထားတော့သေးရလားသိပါဘူးခင်ဗျာခြောက်ကဘာချတော့သေးရလားသိပါဘူးခင်ဗျာအိုးဒင်းဒီရဲ့ထံမှာအသက်ခိုင်းတော့သေးရလားသိပါဘူးခင်ဗျာတော်ရွာတော့လွတ်တော့သေးရလား ပဲနဲ့ကျိန်တတ်မလီခုနှစ်ကျိန်တောင်တတ်တတ်တော်မသေးဒီဘက်ကပြစ်စုံပံတစ်ပိုင်းကပြီးသွားပြီ
အတိတ်ကိုဆက်ရအောင်သူ့ကိုဘာကြောင့်ဒါလောက်ထိအောင်ကြိတ်ကြိတ်နေနေတတ်တလေဒါလိုတယ်ပြိဿမလိုဘူးလားပြိဿကြီးဟောကျွတ်တော့နောက်ဘဝသုံးလောကထွထသာပြညုံမြတ်စွာဘုရားပွင့်တော်မမူခင်ဇဗူရီပါကျွန့်ရဲ့မြုံမျက်နှာအရမမှန်လာတိုင်းအနာယောဂါတွေနှိပ်စက်လို့အိတ်တိတ်မှသေလိုက်တကြိတ်တကြိတ်ဆိုတာ10ရောက်ရှိတဲ့အေးနှစ်ကြိတ်လူ20ရှိတဲ့အေးအဲ့ဒီလိုတရားနာပရိသတ်ရေလူတွေသေးသေးကုန်တော့နောက်လင်မယား2ရောက်မဖြစ်ဘူးပြေးတဲ့လူတွေလည်းတချို့လွတ်ကုန်ပြီငါရောလွတ်အောင်ပြေးကြစို့ကလေးလေးချီပြီးတော့ထွက်ပြေးကြထွက်ပြေးတော့အစာကလည်းမစားရထမင်းကလည်းစားပြီအဲ့ဒါလိုအစာမစားရသဖြင့်ကလေးလေးချီပြီးတော့ပြေးတဲ့အခိုက်ယောက်ျားကကြံတယ်ခက်တယ်ဒီကလေးဒီတိုင်းချီပွေပြီးပြေးနေလို့ကတော့တို့ရဲ့ဝန်းစားတောင်အခုအခက်ခဲဖြစ်ပြီးတော့အဟာရပြတ်တော့မယ်မဖြစ်ဘူးဒီကလေးပြစ်ထားခဲ့တာကောင်းပြစ်ထားခဲ့တာကောင်းတယ်ဆိုပြီးယောက်ျားလှုပ်တဲ့လူကကလေးကိုတလှဲ့စီချီရာကသူ့လက်ထဲရောက်တော့နောက်ချံနေရစ်ခဲ့ဒီလိုနောက်ချံပြီးနေရစ်ခဲ့ရမှရေရှာတယ်လို့လို့နဲ့ခြုံနဲ့ပြစ်ထားခဲ့ပြန်လာပြီဟိုကဟောမောင်ကလေးရောကလေးခြုံနဲ့ပြစ်ထားခဲ့အိုးဘယ်နဲ့ကြောင့်ပြစ်ထားခဲ့တာတော့ပြာယူမဲ့ကျုပ်ကလေးပြန်ပြီးတော့ခေါ်ခဲ့မယ်။နှမရဲ့မခေါ်ပါနဲ့ဒီကလေးခေါ်လာလို့ဒုဘာကျိုးရှိမှလဲ။သူ့အတွက်ပေါ်ပြီးတော့ဒုက္ခများတို့တောင်မစားရတာဘယ်နည်းရှိ वले ။ငါတို့တောင်ဒုက္ခတွေများကုန်ပြီ။မဖြစ်ဘူးမခေါ်နဲ့။မဟုတ်ဘူးကျုပ်သားလေးကိုကျုပ်ခေါ်မယ်ပဲတဲ့ကြောင့်တော်ဒီလိုကြံရတာတော့တော်ကတော့ဝန်းနဲ့လွယ်မွေးတာမဟုတ်လို့ကျုပ်လေကိုလာလွယ်ပြီးတော့ဆက်လာဖွားခဲ့တဲ့တကျုံမထားခဲ့နိုင်ဘူး။တအားပြေးယူလို့ပြေးယူပြီးပါလာပြန်ရောပါလာတော့နောက်တစ်ဖန်သူ့လက်ထဲရောက်တဲ့အလှက်ဒီလိုကလေးပြစ်ထားခဲ့ပြန်ရောပြစ်ပါများလာတော့အမေလို့သူကတော်ဒီလိုကြံရလေချင်းဒီလိုပြုတ်ရလေချင်းတာရဲ့လူလေးရဲ့မိဝမိဝထားခဲ့နိုင်ဘူးဘယ်လိုနည်းနဲ့မှအမေမပြစ်ခင်နိုင်ဘူးရဲ့လို့အမေခင်ဗျားကဒီနေရာပွဲတဲ့ဆိုလုံငန်းလေးနဲ့ပေါ့ပြိဿာလုံငန်းလေးနဲ့ပေါ့တာမောင်ရွှေသွေးအမေပြေပြေမရနိုင်နဲ့တရနဲ့တူနဲ့တနဲ့အမေဒီတိုင်းသွားပါကိုရပွဲတဲ့ဆိုရင်ပြောပါတယ်တာမောင်ရွှေသွေးအမေပြေပြေမရနိုင်နဲ့အောင်မဖြစ်ခင်မဲ့ရစက်နိုင်အောင်အောင်အောင်ဟာဟာဟာလို့လေနော်ဒဲကြီးတွေကနောက်ကျတယ်မိရတောင်းနေဒဲကနောက်ကျအောင်မဖြစ်ခင်မဲ့ရစက်နိုင်အောင်အောင်အောင်ဟာဟာဟာဒဲကွန်ဝိုင်းဆောင်မအဲ့ဒီလိုအော်ရအော်ရမနော်ဒဲပြောနဲ့မရဘူးဒဲမဖြစ်ဘူးတဲ့ဖြစ်ကဲဒီမတရားနာပြေးတာနင်းနေလေးကြဲကြဲလေးអော်ပြီးဒဲလိုက်စမ်းအော်မင်းဖခင်မဲရဲစဲနိုင်အော်ဟာဟာဟာဒဲတော့ဟာအဲ့ဒီတိုင်းဟုတ်ပါဒဲလေးကိုနဲပါတောင်းနေလွဲထားခံစားရတဲ့ဒုက္ခမမြင်တဲ့လူကလေးမင်းကို6လ10လအမေတန်းနေလွယ်ရတယ်လေပြီးတော့ဖွာရတယ်လေအဲ့ဒါတွေဒုက္ခလို့မထင်ဘူးတားရဲ့ဒုက္ခလို့အမေမထင်ဘူးငါသားသေးမယ်ဆိုလို့ရှိရင်အမေရင်ကွင်းပါပဲမင်းအဖေမတနာလို့ထားပစ်ခဲ့ပေးမယ်အမေပြည့်ရနိုင်မှုရဲ့လို့တောင်းနေလွဲထားခံစားရတဲ့ဒုက္ခမမြင်နဲ့မိခင်တိုင်းရဲ့ရင်မကွယ်ပေါက်ဖွားခဲ့တဲ့မေတ္တာအင်းအာမပြေရမ်းမအောင်နဲ့မပြေပြေတာဘာတဲ့တို့
ဟိုအားမရသေးဘူးတခါထပ်ကြွလိုက်ဦးခမားတို့အတန်အားမရဘူးတမ်းမုံရွှေသွင်းအမေပြေပြေမရနိုင်နဲ့သူကဟိုအတော်ပါမှာစီးပြေတယ်နော်အာမင်းဖာခင်မဲရက်စက်နိုင်အာအာအာအေးအဲ့ဒီတိုင်းမှာဟုတ်တာဟာကျန်ဒီကံတရားနာလို့မင်းသားမင်းသမီးမဖြစ်လဲကံမင်းသားအောင်မေးတော့ဂျာရှိတာပဲတန်နေလွယ်ထောင်းဟာခံစားမရတဲ့ဒုက္ခမမြင်နဲ့ခံစားရတဲ့ဒုက္ခတွေမြင်ရလားပြိတ္တာမြင်ပါဗျာတန်နေလွယ်ထောင်းဟာခံစားရတဲ့ဒုက္ခမမြင်နဲ့မိခင်နိုင်ရဲ့ရင်မာကွယ်ပေါက်ဖွားခဲ့တဲ့မေတ္တာအင်အားဟာဝါဟိုလေးခံကြရတာနော်အဖျားသတ်တွေပါနေတလုံးနဲ့ဆိုရတဲ့နောက်ကလူတွေဖတ်တဲ့ငန်းငန်းကြီးနေပါဦးကဲတရားနာပရိသတ်အဲ့ဒီလိုသားလေးကိုအမေမေတ္တာအင်အားဘယ်လိုနည်းနဲ့မှမပြေနိုင်ဘူးငါသားကို6လလွယ်10လဖွားကြရတဲ့ဒုက္ခတွေဒုက္ခလို့မထင်ဘူးသားရဲ့လိုက်ခဲ့ပြီတော့လို့ကလေးခေါ်သွားလိုက်တာဒီလိုနဲ့တရားနာပရိသတ်ရေနွားမွေးမြူတဲ့အရာရောက်သွားရောနွားမွေးတဲ့ယွာပေါ့အဲ့ဒီယွာရောက်သွားတော့တရားနာပရိသတ်အစာအာဟာရကလည်းပြတ်လာတကူအစာအာဟာရပြတ်လာတော့တရားနာပရိသတ်ရေနွားနှုတ်ဟိုရေမရောတဲ့နွားနှုတ်နှုတ်ကနာထမင်းတွေပေါ့အဖာ၃ရောက်ကလေးကဥမမဲစားမမြောက်ဒီထဲတရားနာပိဋ္ဌာဟိုမိမလှုပ်တဲ့လူကတော့ချင်းချင်းစားယောက်ျားလှုပ်တဲ့လူကချင်းချင်းမစားဘူးအော်ချင်းချင်းမစားတော့တရားနာပိဋ္ဌာတအားပြစ်ခတ်စားရတာစားဖို့နဲ့ကြဘိုးနဲ့လူတချို့ခေါ်တယ်စားရဲဆိုရင်စားဖို့နဲ့မျက်ဖြူဆိုင်ဟောတော့ဘလီဟင်တော်တယ်လူတွေလာတော့ကြောက်ပြားပါဦးတော်တယ်ဘဝသေးတော့မှာမျက်ပြဆိုင်နေပြီရတော်ပဲလူဖြစ်တာလို့ကြောက်ပြောပါဦးဟုတ်တယ်နော်ချုံမိမတွေငိုလဲငိုရတယ်နော်ကြည်တရားနာပြေးတာတော်ပဲလူဖြစ်တာလို့ကြောက်ပြောပါဦးဆိုတော့မရဘူးဟင်ဟိုလေးကိုစိုးနေပါဖြစ်လားအေးတော်သားလေးကိုတော်သေးအောင်တတ်ခဲ့တာအခုတော့တော်သားလေးမသေးပဲလေတော်ကသေးပါဘို့လားအမောင်ကြီးရဲ့တောက်လူကတက်လို့တော့အာမရေဘသူမမသက်ဖဲနဲ့ကိုဖါကိုသေရလေချင်းတတ်တာမသေးခဲ့ဘူးပြစ်စုံပန်ကြုံဟောခဲ့ဘူးအခုအတိတ်မှာသူ့ဘသူကတက်တော့သေတော့သေတယ်ဘသူမမသက်ဘူးဒါကြောင့်ဟိုတက်တော့မသေးသေတော့မသက်ဆိုတာလေကျန်းကန်နဲ့မပါဘူးကျုပ်ပါကျုပ်ရှောက်ရှားရှည်ပြီးမှဲ့ထားကျမ်းဖန်ပြီးတော့ဒါပတိမှတ်တဲ့နာမည်နဲ့တော့လိုက်အောင်ဟောမှန်လားပြိဿကြီးမြင်းညာတရားဟောတယ်မြို့တော်သေးအောင်ကရိုးပြတော်မှတောက်ခေါက်သားနဲ့ကျုပ်ကစင်ပြေပြေမှဆင်ဝါသာဟောမကွာဇာယုံနဲ့ကျုပ်နဲ့ကန့်ရဲ့မြို့တော်သေးအောင်ကမိခင်ရွှေလက်တေးပခက်ကျုပ်ကမင်းမင်းနှင်ထုတ်တေးတပုတ်ကိုဟောမယ်ဒီလိုလို့ဟောခဲ့ရရုပ်ရှင်တွေကဖယားမှာတစ်ခါဆုံတဲ့ဇက်ကရိုက်တယ်ကျုပ်ကနှစ်ခါဆုံတဲ့ဇက်ကအဲ့ဒီနှစ်ခါဆုံတဲ့တရားဟောရုပ်ရှင်တွေကသချင်းဆို၍ငွေရသည်ကျုပ်ကတရားဟော၍ငွေရသည်ကျောင်းဖန်ဟောရဒါပလီပေးတဲ့နာမည်နဲ့တော့ကြိုက်အောင်ဟောကြိုက်တရားနာပြိတာဟိုမှာဘယ်သူမှမသတ်ဖဲနဲ့သေပလားပြိတာသေပါဘူးဗျာသေပါသည်သူ့ကိုတတ်ရလားသူများမသတ်ပါဘူးဗျာမသတ်ဘူးငိုပြီးမလီကိုကျိုးနဲ့ဘာဖြစ်လားတော်လေတော်သားလေးကိုပြစ်ပြီးတော့ထားခြင်းလိုခဏခဏပြစ်ထားတော်သားမသေးပဲလေအခုတော်သေးပြီဟမလေးကျွတ်တော်သားမင်းတယောက်ကိုထားရခက်လေခြင်းအာငိုမလို့ငိုမလို့ဒရီပေးရသေးတာလေအတော်တော့တော်တော့ကျမမရွှေအာဟာရလျှော့လိုက်မယ်သွားတော့မောင်ရဲ့တော်ဆိုနှဲကြည့်လိုက်မှကောင်း
ဟောသားကျုပ်တော်ရဲ6ကကတမလို့ရွှေမြေရုံးมาတဲ့တမလို့ရွှေမြေရုံးมาတဲ့ခင်မောလင်းနဲ့မခင်မောလင်းရှေ့တော့ရှေ့ကြီးပေါ်မြောက်ကိုပေါ့ကိုဆွဲကြဟုတ်တယ်လူတွေမဆွဲခြင်းလဲအိမ်เจ้าမှာဆွဲအတန်ပြောတာလူတွေအတန်မှငါးပါးမောက်နော်ကဲငူတယ်လို့သာအောင်းမိပါငူတာလျှောက်ပြောမပြီးဘူးတချို့မိမတွေကကြမ်းကြမ်းဖမ်းမှငူတယ်လင်းသေးဗလားဆို3ရက်လောက်နေတော့ဟိုကအသားလေးရောက်ဝါပြီးတော့ရောင်းလာဒါပါပြောတော့သေပြီးမှဝါပြီးလာနေတယ်ဟိုဖြင့်ရောင်းနေသွေးမရှိလို့အသားဝါတာလှပြန်တယ်တချို့မိမတွေကြတော့လဲလင်းသေးတာအနာကမငူအဝေးကဤแท้ဖွဲ့ဖွဲ့နဲ့နဲ့သူများကြားကောင်းအောင်ပြောသည်တဏှာမကတာကြုံမရှိလို့မဟုတ်ပါဘူးကြောက်လို့ပါတော့ဆိုကြောက်လို့ပါတော့ဆိုအဲ့ဒီမိမတွေတော့ကြုံအံ့အံ့ရောပေါ့ဗျိသာမမသေးခင်တုန်းကလှုပ်လှုပ်ရွရွနဲ့လုံနိုင်ကြိုင်နိုင်တဲ့အချိန်တုန်းကမကြောက်ဖဲနဲ့ကြိုင်ဘာမှမလုံနိုင်ပါသူကြောက်နေဘယ်လူမိမတွေမသိဘူးရှန်နီကန်ဒီပြောပါတယ်ရန်ကုန်တို့တာကေတတို့မဟုတ်ပါဘူးဟဲ့ဒါကြောင့်တရားတကားကြီးမောင်မောင်အောင်တို့တရားအမှဖြစ်တဲ့ပါတဲ့ကွယ်မခင်ဆွေမြင့်တို့ဒီကနေ့1338ခုတပေါင်းလာဇန်9ရက်နေ့ညဟောဒီတာကေတမှာရက်ွက်တူနေမိတ်ဆွေတင်ဟာပါတီကောင်စီအဆရှိသဖြင့်အဖွဲ့ပေါင်းစုံအဲလူမျိုးပေါင်းစုံဆိုပါစို့လေယောက်ျားမိန်းမကလေးလူကြီးအဲ့ဒီကဲ့သို့စူပေါင်းပြီးကျင့်ပါတဲ့တရားပွဲကြီးသည်ဘုန်းကြီးအခုအထူးသဖြင့်ပြောလိုတာကတတ်တော်မတိပေတော်မတတ်သူဖြစ်ရဆိုတဲ့ဇလန်းသည်ဂောတကတထေးကြီးသည်ခုနှစ်ကြိမ်တိုင်တိုင်အသက်ခံခဲ့ရခြင်းသည်အဲ့ဒီကဲ့သို့ကလေးကိုလွှင့်ပစ်ခဲ့တယ်နေဦးနော်နေဦးနော်ရေလောင်နားထောင်သွားအိမ်ကပြန်ပြောတာဖဲနေဦးအဲ့ဒီလိုတရားနာပြတ်တကြီးခွန်ပြတ်တကြီးတောင်ဖြစ်ကုန်ပါမဟုတ်ဘူးတချို့ကဇလန်းတိတ်လူပြီဆိုရင်လှုပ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 ်နဲ့ပြန်ကျင်တာကဘယ်လိုဟာတွေမှမသိဘူးနေလက်စာကြီးနဲ့တော်ကြစကားမပြည့်စုံမှဆိုလို့ခဏလေးတော့နေကြအောင်မြတ်နင်းနေလေးနင်းနေလေးလိုနေသေးတယ်ကြုံပြောမယ်နော်အဲ့ဒီလိုတရားနာပိသကြီးယောက်ျားလုတ်တယ်လူသေပေပြီးတော့လေမိမဆွဲလန်းသားဆွဲလန်းပြီးတော့ဟောအဲ့ဒီရွာမှာပဲခွေးသွားဖြစ်တယ်ဗျဘာသွားပြီတုံပိသခွေးဖြစ်ပြီးတော့လေသူဖြစ်တဲ့အိမ်ကသခင်ကလည်းအဲ့ဒီခွေးကိုတရားနာပိတာအင်မတန်မှချစ်တယ်ခွေးကလည်းခွေးချင်းမတူအလွန်လှဘလောက်လှလှတရားနာပိတာပြုံးနိုင်ကြိုက်မယ်ထင်ပါရဲ့တော့ကြည်တော့ကောင်းမှာမဟုတ်ဘူးပေါ့ခွေးကအမွှေးလေးတွေအမွှေးလေးတစ်ပြစ်ခွေးနဲ့မတူဝမ်းဝဖြိုးဖြိုးလေးလှတော့အဲသခင်ကလည်းခွေးကြကြနာနာကြွေးထားခွေးကလူစကားလေးတွေနားလဲလူရဲ့အရေးရောင်လူရဲ့ပြောတာတွေအကုန်လုံးသဘောပေါက်ဒီလိုနဲ့အဲ့ဒီအရှင်သခင်ကပြည့်စေကဗုဒ္ဓကြွကြွပြီးတော့လာတဲ့အချိန်ခါမှာပြည့်စေကဗုဒ္ဓကိုဆွန်းစားပင့်ရင်းနဲ့ရှင်မြတ်ဖျားတဲ့ဟောဒီတပည့်တော်နဲ့လိုက်လာတဲ့ခွေးသည်လူပါတာစကားနားလဲပါဖျားနောက်တပည့်တော်မှအလားလူအရှင်ဖျားထံကိုဟောဒီခွေးရောက်လာတဲ့အချိန်ခါမှာအရှင်ဖျားတဲ့တပည့်တော်ဆွန်းစားပင့်တော့အမှဖြင့်ဒီခွေးနောက်ကလိုက်ခဲ့ပါဖျားပြည့်စေကဗုဒ္ဓထံကိုသူကခွေးကိုအဲ့ဒီလိုလျှောက်ထားနောက်နေ့ကျတော့ခွေးကိုလွတ်ခွေးကလည်းမှတ်ထားတယ်တရားနာပိဋကဟိုသားကောင်တွေပေါ်တဲ့နေရာဌာနတွေကြတော့အရှင်သခင်ပြထားတဲ့သင်္ကေတသိပိစေကဗုဒ္ဓသွားပင့်ပိစေကဗုဒ္ဓရှင်မြတ်ကလည်းသူမအားလိုက်ရင်ဒီခွေးလာလို့ရှိရင်အရှင်ဘုရားကိုတပည့်တော်အပင်ခိုင်းလိုက်တာပဲဘုရားဆိုတော့ပိစေကဗုဒ္ဓကြွန့်လိုက်လာလိုက်လာတော့ပိစေကဗုဒ္ဓကနောက်ကခွေးကရှေ့ကဤထက်တရားနာပိဋကပိစေကဗုဒ္ဓကမသွားတတ်တော့လမ်းချောချောထွက်သွားခွေးကမဟုတ်ဘူးသင်္ကန်းစာလေးဆွဲတင်ငန်းသားလေးဆွဲပြီးတော့လမ်းမှန်ခေါ်ပို့လမ်းမသိခွေးနောက်လိုက်ဆိုအဲ့ဒီတုန်းကစတာပို့ဒါကလမ်းမသိခွေးနောက်လိုက်ဆိုတော့ကြားဘူးတယ်မဟုတ်လားအဲအဲ့ဒါအဲ့ဒါ
အဲ့ဒီနောက်ကနေပြီးတော့ပြည့်စေကဗုဒ္ဓကလိုက်ပြီးတော့ဘေးဘရာပေါ်မဲ့နေရာကြတော့ကြာရည်တစ်တေအဆရှိသည်မစော်ကားနဲ့သူကဟောင်းဥပြီးတော့ပြည့်စေကဗုဒ္ဓပင့်ပင့်သွားခဲ့တယ်အတန်ကလေးပေးပေးပြီးတော့အဲ့ဒီကဲတော့ပြည့်စေကဗုဒ္ဓကိုလမ်းပြယုံနေမှာကသားရဲ့တရိဆန်တယ်မကတ်ရအောင်မနှိမ့်ဆက်အောင်အတန်ပေးပြီးဟောင်းခဲ့တဲ့ကုသိုလ်ကြောင့်နတ်ပြည်မှာသွားဖြစ်သည်ခွေးဘွားကသေတော့တာဝရိန်သာနတ်သားသွားဖြစ်တော့လေတရားနာပိသအဲ့ဒီခွေးဘွားကကုသိုလ်ကြောင့်အမလီဂောသကနတ်သားတဲ့ဗျို့သူ့အတန်ကနတ်ပြည်တပြည်လုံးကြားရအဲ့ဒီနတ်ပြည်မှာစုတည်သောခါကျွတ်တော်ဖရာလက်ထက်ကောတံပီးပြီးတိတန်းစာမရဲ့ဝမ်မာတန်ဒီလာခတဲ့ခေါ်တကသည်ခုနှစ်ကပြောခဲ့တဲ့ဇလန်းပစ္စုပန်တော့နားလည်ပြီးသားမှုတထေးကြီးဖြစ်ရပါတယ်လို့သဘောပေါက်ပလားပြိသတထေးဖြစ်ရမယ်ဘုရားခုနှစ်ကြိမ်အသက်ခံရတာဘာရောက်ပါလိမ့်တော့ဘာဘယ်လိုပြောပြောရပါတယ်စောရှိပါသေးတိုင်းမမအောင်အေးသူကလေးကိုသေအောင်ပြစ်ပြစ်ထားခဲ့တဲ့ကံဒါကြောင့်တရားနာပိသဒီနေ့ဇလန်းဟာဒီနေရာဤကုန်းခပအပိသပြီးမှုဟေးတရားတကားကြီးမောင်းမောင်းအောင်နဲ့တရားအမမခင်ဆွေမြင့်တို့မိမိတို့တရားဝဲသည်ဒီကနေ့အစပထမဤကုန်းခပအပိသပြီးမှုပိသကြီးကလည်းဒီလောက်နဲ့ကျေနပ်ကြနိုင်ပြန်တစ်ချက်ထိုးပါပြီနှစ်ဖင်ကစွန်စွန်လေးစတာပေါ့ဗျာကဲဆိုကြတကဘာလုံးမှန်မြတ်တတာချမ်းသာကိုစိတ်မြဲပါစေအလိုရလင်းရကြွရောက်လာကြတဲ့တရားနာပိသကြီးချမ်းသာကြပါစေ။အလုံးကုန်ရလင်းရကြွရောက်လာကြတဲ့တရားနာပိသကြီးချမ်းသာကြပါစေ။ကြံသေးရလား။ဘုသူ့ချမ်းသာသေးတယ်။မတက်တဲ့လူတွေရော။ဩမိအေးလို့လား။ဘလုံးနဲ့မိအေးမေတ္တာပို့တဲ့30ပုံချမ်းသာကြပါစေမောင်တုတ်ကြီးအလို့။မောင်တို့ကြီးကသူနဲ့မတည့်ဘူးမိအေးလို့မတည့်တာချမ်းမာဆိုလို့ gain မကြမ်းမာဘူးမေတ္တာပို့လို့အိမ်ပြန်ပို့ကြဆိုအတ္တကေဟေပြောသမျှဟောသမျှတဲ့ကသဘောမကြပဲအပြစ်တွေ့ကြလျင်ခြေရင်းနဲ့ဖုံမုံစိတွေပြစ်ပြရသည်သည်သောမိမိတို့အင်္ဂယာဌာနသို့ဤဝတ္တန်တုသီခံရသာပြန်ကြပေတော့ဤဝတ္တန်တုမေတ္တာရေပခါဖြောင်းလိုက်မယ်ပြစ်ပရာတွေဝေးရကမြန်းစီရောခြေတရာဆွေကလျုံပြီးကိုစိတ်နှပြချမ်းသာစွာဖြင့်မှန်စွာမနေပြန်ပါလေတော့ပြောင်းကြစေကုန်သတည်း